လူချင်းလူခင်များအောင်ဘယ်လိုမျိုးလုပ်ရမလဲလူချင်းလူခင်များချင်းဟာအမတမကောင်းမွန်ပါတယ်ကိုယ့်ကိုမုန်းတဲ့သူတွေများလာတဲ့စာရင်တော့ချစ်တဲ့သူတွေခင်တဲ့သူတွေပုံမူများလာတာအကောင်းဆုံးပေါ့ဒါကြောင့်လူချင်းလူခင်များဖို့ကျွန်တော်တို့ဘာတွေလုပ်ဆောင်ရမလဲအဓိကကလူတွေကကိုယ့်ကိုချစ်လာစေခြင်းနဲ့ခင်လာစေခြင်းနဲ့ဆိုလို့ရှိရင်တော့ကိုယ်တိုင်ကလူတွေကိုချစ်တတ်ဖို့ခင်တတ်ဖို့အရေးကြီးပါတယ်။ဘယ်အရာမဆိုကိုကနေစရမှာဖြစ်ပါတယ်။ကိုယ်တိုင်ကလူတွေကိုမချစ်တတ်ဘူးမခင်တတ်ဘူးလူတွေရဲ့ကောင်းကျိုးကိုမလိုလားဘူးလူတွေပေါ်မှာမေတ္တာမရှိဘူးလူတွေရဲ့အကျိုးကိုမကြည့်ဘူးဆိုလို့ရှိရင်လူတွေကလည်းကိုယ့်ကိုချစ်ခင်နှစ်သက်လာကြမှာမဟုတ်ပါဘူး။ဒါကြောင့်တစ်ဖက်သားရဲ့ချစ်ချင်းကိုလိုချင်ကိုယ်တိုင်ချစ်ချင်းကိုပေးပါတဖက်သားရဲ့ခင်မင်ခြင်းကိုလိုချင်ကိုယ်တိုင်ခင်မင်စရာကောင်းအောင်နေထိုင်မယ်ကိုယ်တိုင်လည်းတဖက်သားကိုခင်မင်မယ်တဖက်သားကိုလေးစားမယ်တဖက်သားကိုတန်ဖိုးထားမယ်အဲ့တော့တဖက်သားရဲ့အကျိုးကိုကြည့်တဲ့သူတဖက်သားရဲ့ကောင်းကျိုးကိုလိုလားတဲ့သူဒီနည်းအားဖြင့်မေတ္တာစိတ်ရှိတဲ့သူဟာလူချစ်လူခင်ပေါများပါတယ်ကိုယ်စီမှာမေတ္တာစိတ်မရှိဘဲနဲ့လူတွေရဲ့ချစ်ချင်းကိုမျှော်လို့မရပါဘူးဒါကြောင့်အရင်ဆုံးကိုကကိုယ့်ရဲ့ရင်ထဲမှာမေတ္တာစိတ်ကိန်းအောင်းနေအောင်ပြုစုပြုထောင်ဖို့လိုအပ်ပါတယ်။နောက်ပြီးတော့လူတွေကိုကျွန်တော်တို့ကကြည့်တဲ့အခါမှာမေတ္တာစိတ်မေတ္တာမျက်လုံးနဲ့ကြည့်မယ်။ပြောတဲ့အခါမှာလည်းမေတ္တာစကားမေတ္တာအတန်နဲ့ချိုသာစွာနဲ့ပြောမယ်။လှုပ်ပေးတဲ့နေရာမှာလည်းစေတနာမေတ္တာပါတဲ့လှုပ်ရက်တွေနဲ့ပြုမူမယ်။ပြောဆိုမယ်။ကြံတွေးမယ်ဆိုလို့ရှိရင်တော့လူချစ်လူခင်တွေပေါများလာမှာဖြစ်ပါတယ်။အဲ့ဒီတိုင်းလေးလာကျင့်သုံးကြပါလို့ကျွန်တော်အနေနဲ့အပြည့်ပေးလိုပါတယ်ညဝေပေးလိုပါတယ်ကျေးဇူးတင်ပါတယ်